မင်္ဂလာပါ KN2D 3D Channel မှာကြိုဆိုပါရစေ။အခုတင်ဆက်သွားမှာကတော့ 2D တက်သက်စာဖော်မြူလာလေးတွေပါခင်ဗျအဆင်ပြေပါစေ။